ာပါကျွန်တော်နာမည်ကတော့ရဲမုံနေပါအသက်က20နှစ်ရှိပါတယ် is of hardy is of club ရှိတယ် is of page မမို့တခြားတော့တန်းကြီးလိုက်တယ်ဒီ queen လေးနဲ့ပဲတောင်းလေးပို့လိုက်မယ်အကုန်လုံးတပြိုင်တည်းလှန်ပြီးလိုက်ရဲ့လောကစဝင်လာရတာညနေနဲ့စတာမဟုတ် cardistry ဆိုတဲ့ဒီဖဲ့ချက်လေးကို shuffle လုပ်တဲ့အမှုပညာပေါ့နော်အဲ့ရနဲ့အရင်စပြီးလုပ်တယ်နောက်ပိုင်းကျတော့တဖြည်း evolve ဖြစ်လာပြီးတော့ဒီမျက်လည်းဘက်ကိုလိုက်ပြတယ်ပေါ့ဘာလို့ပြန်ပြတာလဲဆိုတော့ဖဲချက်တွေကိုင်းတဲ့လူတွေတော့မြင်ကြတာဖဲသမားလို့ပဲမြင်ကြတယ်ဒီဖဲချက်တွေเนี่ยအများကြီးလုပ်လို့ရတယ် cardistry စောင့်လို့ရတယ်ဒါမျက်လည်းပြလို့ရတယ်အများကြီးလုပ်လို့ရတယ်ဒီဟာကိုလူတွေသိနေကြတော့ဒီမှာကတည်းကမှလာပြန်ပြတယ်ဒီတစ်ခေါက်ကနည်းနည်းလေးစမ်းတယ်အကုန်လုံးစိတ်ဝင်စားကြမှာတော့ထင်ပါတယ်ပြန်ကြည့်အောင်လေကျွန်တော်ပြအကြပ်ပါလေးကြိုက်ရစင်ပုံတင်လေးပြီးပြီးတော့ကျွန်တော်နောက်တစ်ဆင့်တော့တက်ခွင့်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်ပရိသတ်တွေချက်ပြီးတော့မှကျွန်တော်ရဲ့အထူးကြတဲ့မြန်လဲပန်ရှင်ဟာဆိုရင်တော့ရဲမိုးလင်လို့ခေါ်ပါတယ်အားပေးကြပါအောင်ခင်ဗျမင်္ဂလာပါဒီနေ့ကအော်ပုံမှန်မျက်လည်းနဲ့မတူဘူးပေါ့နော်ဒါမျက်လည်းပူရှုပ်တယ်ဘယ်လောက်ကြီးရှုပ်လဲဆိုရင်အခုကကတ်တွေအများကြီးရွေးရပါကတ်တွေအများကြီးပါတော်တော်များတော်တော်ကြီးကောင်းလို့ရှုပ်ဟာတော့ဟာဦးဒီကနေထားလိုက်မယ်ဦးဒီဒီဖဲတော့ကိုကြိုက်တယ်လို့ရှက်ဖာလုပ်လိုက်ပါလားဒါမင်းလောက်တာတွေကြည်ထားတယ်ယောရပြီကျင်းရဝိုင်းလားကတ်လောက်ချင်သေးလားတော်ပြီနော်အဲ့တော့ဟာအခုဒီဖဲတော့တွေကနေပြီးတော့ဦးဒီပါကောင်းတော့ဖဲချက်ဘယ်နှချက်လောက်မှန်းနိုင်လဲ။တချိန်ထဲမှာဘယ်နှချက်လောက်မှန်းနိုင်လဲ။အာ၄ချက်၅ချက်။ဟုတ်။ဦးတီရဲ့မှတ်ဉာဏ်အားနဲ့ဆိုရင်လုံးလုံးတစ်ချက်ပါ။နည်းနည်းကြော်မယ်တင်တစ်ချက်ခွဲလောက်တော့ရတယ်။ဖလာတာပြောတာမဟုတ်နော်။လုံးလုံးမှန်းနိုင်၄ချက်ပေါ့။၄ချက်ပေါ့နော်။ Okay အဲ့တော့ဒီချက်ကနေပြီးတော့စိုက်တဲ့၄ချက်လောက်ဆွဲထုတ်လိုက်ပါလား။ဟုတ်။၄ချက်တော့ထုတ်ပါကြနော်။ရရ။ဖဲမခိုးနဲ့နော်။ကိုဒီလက်ကြားထဲကဖဲချက်တွေဖဲပြင်ပေးရအောင်မလားအကြတော့ငါးချက်ပေါ့အဲ့တော့ရပြီအဲ့တော့အခုအာအိတ်ကက်လေးကိုတစ်ချက်လောက်ကြည့်မှတ်ပေးရအောင်ရအောင်လားအခုမမောကအာမှွေကျင်သေးလားဒီထဲတော့သူကအမှွေစိန်လေလက်ကမမှွေတော့ပါတိုင်းโอเคအဲ့တော့ဒီဖဲတော့တရားနေပြီးတော့ဘယ်နှချက်လောက်မှတ်နိုင်မလဲခင်ဗျာမမောပါအများကြီးတော့3ချက်ပဲမှတ်3ချက်ပေါ့အဲ့တော့ဒီကနေ့3ချက် runner ရေးထုတ်လိုက်ပါလားမမှုတော်လိုက်တာကျွန်တော်မားသွားပြီတော်တော်မှတ်ယူနေရတယ်လားမမှုပြန်ရှုံးလိုက်ရတယ်ရှုံးမယ်ရှုံးမယ်ရှုံးလိုက်ရတယ်အဲ့တော့3ချက်ပေါ့နော်ဒါအခုအိတ်ကက်လေးကိုမှတ်ပေးရပါလားဟုတ် tracer ကျတော့ဒါနည်းနည်းတော့နည်းမယ်လုံးဝတစ်ချက်ပဲလားတော်တော်လောက်ထား tracer မင်းကောင်းလို့လားပြောကြတယ်ဒါမှမဟုတ်ဟာ tracer ဘယ်နှကမှတ်နိုင်မလဲခင်ဗျာရရတစ်ချက်ပဲကြိုက်တယ်တစ်ချက်ပဲလားโอเคโอเคยายอะตัวว่าเยอะโทรละไอ้กะเลยโอ้โหเนาะไอ้กะเลยก็ติดไปแล้วผ่านไปแล้วอ่ะเนโกซีเดมมาเลจจองทองกุมอนยอปันชะมาไหนมั้ยเนี่ยยาบาเลย3รอบพอกุมอนอ่ะอะกุมอนเนี่ยเนเน่ทูไซน์ครับบลูหลุดดาเลยสรอกนะโอ้กุมอนยื้อไล่ได้กะกูจนอินสตาแกรมอะเคาท์ตะคู่ภွင့်ไปแล้วพรีดิชั่นหลุดดาว้าวแล้วโอ้อะยังล่ะ28ปีนี่รอบก็จุลัย28รอบก็หลุดดาครับအခုဒီရက်ချိန်တက်တော့ရွေးထုတ်လိုက်တော့ runner ပဲတော့မှွေကျင်လဲမှွေလို့ရတယ်မှွေလားတက်ကပဲတက်ကပဲနော် okay okay ဒါရီလောက်အကက်လေးပါကက်လေးကိုအကောင်တော့မြင်တော့တခြားတော့ပြလိုက်ပါဒါ okay ရအောင်เนาะအဲ့တော့ဒီကဒီဆရာကဟိုပြီးဝိုင်းရှာမယ် Instagram မှာအကောင့်ရနေမယ်ဟာအခုဟိုဘက်ကဥတီရုံမှာထားတဲ့ကတ်ကြီးရဲ့ဟာကိုအရင်ဆုံး preview သွားလုပ်လိုက်အောင်မယ် okay ဥတီဒီကတ်လေးကိုဟာဒီလိုမျိုးစီကြတယ်ကအကောင့်မှတ်မိတယ်မလားအေးမတ်တော့မတ်ထားတာပဲငါကတော်တော်ဒုက္ခရောက်ပေါ်တယ်ငါမောပါကြည့်လို့မင်းပေါ်မယ်ဒီလိုငါ၅ချက်လောက်လုပ်လိုက်တာအဲ့တော့ဟာအခုဘယ်ကကဘယ်နာမှာရှိသေးလဲမှတ်မိသေးလားငါပြန်ခံရပက်ကဘယ်နာမှာရှိသေးလဲမှတ်မိသေးလားအပလိုဒ်နေဦးမသိတော့ဘူးเนาะဟာကျွန်တော်ခံမှန်းပြောင်းဟိုဟာဥစီကျွန်တော်ကြည့်တယ်ဘုတိမျက်လုံးဖတ်နေတာเนาะသူဘယ်မှာပုံမမြင်နေတော့တော့ဒီလိုမျက်စာရတင်းနေဥစီကိုတစိမ့်စိမ့်ကြည့်တယ်
နှစ်ကက်ရတယ်အာလုံလောက်လားအပေါ်နှလုံးနဲ့လုံလောက်လားလောက်ပါတယ်ရအောင်အောက်ကနည်းကြောက်ဦးတချင်မြတ်စီမြတ်ချင်မြတ်စီချင်မြတ်စီရသွားပြီဒူးတစ်ခေါက်ဒူးနှလုံးလိုပါလားအပေါ်ထုတ်ကြတာအာမင်းလည်းလို့မင်းနဲ့ကညားတော့မယ်ဒီနေ့မညားကြတော့သူကညားကြတယ်โอเคအဲ့တော့ကျွန်တော်ပရီတက်လုပ်ပြီးသားဒီနားမှာပေါက်ထားခဲ့တာโอเคတော့မမို့ကအခုခုနသုံးချက်ရေးတာဟာတော့မှာဟုတ်ဘယ်ဟာရဘယ်နားမှာလဲတော့မှတ်မိသေးလားอืมตีတော့อ่าตีတော့အဲ့လိုမျိုးโอเคအခုအာမမို့ခံရတယ်အာအဲ့လိုစုံနိုင်ရောတယောက်ချင်းစီအကျွေးစင်းလိုက်မှနေတယ်အကိုရဲ့နောက်နောက်မှယူပါလားအကိုရဲ့ပေးသွားပြီ။ဖြေသွားပြီ။တော့၆လောက်ကြည့်ပြရအောင်။ဒီတစ်ချက်တစ်ချက်တည်းပဲ။ဟာ။ဖြေသွားမြင်လို့ဖမ်းလို့မနိုင်လို့ထင်တဲ့တစ်ချက်ပဲမှတ်ထားတယ်။ဒီစားရဲလဲစားနိုင်နေတယ်ထင်တယ်။အချီ။တို့အချီခံနိုင်လို့ဖြစ်မယ်။ဖေးပြဖေးပြ။အချီကိုချောင်းလို့ဖေးပြတော့တယ်ရ။ Okay. အဲ့လိုဘသူဟာလေးစားရပြီးလုပ်ပြရအောင်။ဆရာတော်ပါဆရာ။ဆရာပြောတယ်ကောလို့။ Okay, အဲ့တော့ဥတီရနေစားလိုက်ပါနော်။ဟုတ်ခုနကြည်ကြရဲ့ကတ်ဒီကောကဒီမှာတော့အစင်အတိုင်းပဲရေးထားလိုက်တယ်။ဒီမှာဆိုရင် Jack of Space ရှိတယ်ဟာတာနော်။ပထမဆုံးကတ် Jack of Space ရှိတယ်။ Yes. ဒီမှာဒုတိယမြောက် 7 of Diamond 7 of Diamond. Wow. Wow. ဒီကောနောက်တစ်ကတ် 7 of Half. Wow. Wow. ဟမ်။နောက်တော့ဒီကမြောက်က 4 of Space ဒီမှာကြည်တယ်။ 4 of Space. Wow. အဲ့တော့နောက်တစ်ကတ်ကဘာကျန်လဲ။ Night of Love. Wow. Okay. Wow, amazing. So amazing. Hello, Mamu. Mamu wa tong ka de. Ha de no. Ma, jom khan ma na ye dai me. Di prathama tong ka le ya. Age of Fast. Okay. Ma, Queen of Club. Okay. Na tong ka, Six of Time. Wow. Okay. Hello, wa Trisa. Trisa ya ga ne ကျွန်တော်တော့နည်းနည်းတော့ခတ်တာမှန်လားမလားတော့မသိပါဘူးလေကွာအခုကြည့်ကြည့်လိုက် is of heart come on okay အခုကိုမောင်ဟောဖုန်းပါလာရမှာ Instagram တစ်ချက်လောက်ဖွင့်ပေးပါလား Instagram ကိုဖွင့်ပေးရမယ်ဟုတ် Instagram ကိုမောင်ပေါင်းတယ်လား Instagram Instagram ကတော့အာအေးတတ်တင်းကျိတ်သားဆက်ထဲမှာဆက်ထဲမှာဆက်ထဲမှာသွားမယ်နော်တက်ဒီ prediction ဆိုဒီပုံမှာဒီထဲမှာနော်ဟုတ် T E D D Y dash အဲ့ dash မဟုတ်ဘယ်လို dash လဲ you have space ချလိုက်ရအ space ဒီလိုရပြီနော် pre dig shun T I O N S Teddy Prediction ပေါ်လာပြီ။ဒီမှာကြည့်လိုက်လို့ရှိရင်ဒီမှာဒါကပုံလေး၃ပုံရှိတယ်။ဘင်းသားဟာ blank နေထားထားလိုက်တယ်။ဟုတ်ပါလေ။အလဲမှာတစ်ခုပဲ။ဟာ July 29ရက်နေ့ကဟမ် July 29ဟင်အဲ့မှာတင်လာတာအဲ့ကလေးကိုဘေးကိုဆွဲပြီးကြည့်လိုက်မယ်။ထပ်ဆွဲလိုက်တော့။ကြောက်လာပြီနော်။ Oh my god. Oh my god. ရှိရလား။ Wow. Woo! Wow, so amazing. July 29. Okay, Sia. Wow. ရှင်းရှင်းလေးနဲ့အားလုံးလုပ်သွားတော့။ဘာလဲစားပြကွက်ကြီးပါ။ဟာဒီဝူတွေတော့မော်နိုင်တော့အားတော့။ရှင်းရှင်းကြီးပါတော့။ဖဲဆရာရဲ့။ညီလေးကိုမမောင်ကြီးပေါင်းတဲ့တော့ရှင်းတယ်။ဘယ်ကြောင်းမှတက်တာလဲ။ရှင်းချက်ပဲဆက်။ဟမ်ပေကြောင်ပေကြောင်ပေကြောင်တော့လေအာနိုင်ငံနိုင်ငံကြောင်အိုးโอเคပါโอเคမကောင်းဘူးဒီမှာသွားဘူးလားနိုင်ငံကြောင်ကိုမပေးလားလေဘောမပေးလားဟမ်ဘောမပေးလားသူ့ဘေးဖဲဝမ်းမလားမကောင်ဖော်ဝမ်းမှာအာပေးသွားမှာပါလာမမတို့တူတူသွားကြအောင်ခွဲကိုလေးရဲ့မမရဲ့
တတိကိုခေါ်သွားမယ်အဲစေရင်ကြီးစေရင်ကြီးတယ်လူကြီးလိုပဲခေါ်ခြင်းနဲ့ပြည်သက်တွေလည်းရှိနေပြီထင်တယ်နော်ကျွန်တော်ကနိုင်ငံခြားမှာပညာသင်လာတာထင်လို့ဒီလောက် join တယ်ဘာလို့နိုင်ငံခြားတခြားကော်တယ်လက်နေမှာတခြားနိုင်ငံတွေမှာဆိုလို့ရှိရင်အဲ့လိုမျိုးပြတာတခါလုံးသိမြင်ဘူးတယ်ဟုတ်တယ်အဲ့တော့ကြောင့်ညီလေးအဲ့တော့ဘယ်နိုင်ငံခြားလာလို့ကမေးကြည့်တာနော် okay ပါကဲဒိုင်လူကြီးတွေမှာတော့ပြောစရာစကားကြီးအများကြီးရှိနေမယ်လို့ထင်ပါတယ် okay အဲ့တော့မမိုးရဲ့စကားတော့အရင်ဆုံးကြားပြသေးခင်ဗျာဒိုင်လုံးဝ၄ယောက်စလုံးတော့လေဟဲဟာဟူဟေးအဲ့လိုဖြစ်ကုန်တယ်နော်ဟိုပြည့်တက်ရတူကင်မရာနဲ့ထိထိမိမြင်စေချင်တယ်မမလို့အံ့ဩသလိုပဲလေပြည့်တက်ကြည့်တယ်အံ့ဩစေချင်တယ်တကယ်သားပြည့်တက်တင်စိတ်လိုက်ပြခိုင်းလိုက်သားတကယ်တော်ပါတယ်နော်သားကတော့ဖဲဆရာလေးလိုပဲမှဲ့ပြစီနော်တကယ်ပါတကယ်ပုံနေနေအများရပါစေသားရဲ့ကုသမြတ်ကျပါလေနိုင်ရှိသောပြောစရာစကားတော့မရှိတော့ဘူးအဲတယ်ရီကရေးလေလေ just see just see just see ဟောတကယ်ကြီးကုန်လာသေးလို့လာရပြီဒီဖြစ်တဲ့ဒီလုပြသွားတဲ့အကွက်ကိုပရိသတ်တွေကိုလည်းတကယ်ဟိုထီထီမိမိလေးဟိုရိုက်ချက်တွေကြောင့်ဟိုအဲဟိုအမြင်မှမျိုးမဟုတ်ပဲနဲ့လေတိတိချာချာထီထီမိမိလေးရင်ထဲကိုဝင်ပြီးတော့ဗုတ်တွေကိုမှန်မှန်ကန်ကန်အကောင်စားရစေချင်တယ်ဒီညအာရပါစေလို့လည်းမဖရဆန်ဆူတောင်းပါတယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပြည့်ရဆူတယ်ကျွန်တော်ကြည့်ပါလေညီလေးကဲကိုမောင်ကြီးကိုမောင်ကြီးထူးဆန်းဆန်းသူကထူးဆန်းဆုံးပဲตุ๊กกะทูซาซงมาดิโอเคกั่วกั่วกะเนาะบากั่วจีมาเนี่ยเดี๋ยวต้องดูจีนะไอ้เจ้าบากั่วจีมาเนาะไม่ตีรอกกั่วกั่วจีกั่วกั่วกั่วผมมีมวยอ่ะเผ็ดตัวไปดล่ะอะกั่วกูมีมวยอ่ะตะคายตัดตีอ่ะเว้ยอะมาคาไลน์ลีเนี่ยซีเลยเว้ยจนต้องไปยาซิโอเคๆๆเนี่ยน้องมันยังไปจ๋าบาลูกเอ้บลูเผาะไม่ตีรอเทดี้เนี่ยตะคู่เว้ยเพวันต้องอ่ะไลค์ให้ไปป่ะอ๋อเดี๋ยวอ่ะพี่รอมาอเปญมาหิมั้ยไม่ไม่ตั้วป่ะไม่ย้ายป่ะตอล้นมาเลยทีเนี่ยตะเกียตอล้นมาเลยเนาะบาบอกอ่ะมันไม่ตีละอ๋องูชื่อเนี่ยดีไดน4รอบอเปญดีปริตติอารมณ์อายอายพันษาနိုင်ได้อภิกวดดีป่ะเนาะ4กวดสะลงอ่ะยังเลซาบาได้โฟตี้โฟตี้นี่อสาบองมากสว่าตันบองมากสว่าย่าบาสิเจซุดีครับครับครับอูดีเนี่ยสกาจังเลยจ้าครับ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 so amazing material ဟိုငါတို့လည်းဟိုမျက်လက်ပညာကိုလေ့လာခဲ့ဘူးတယ်တိုင်းတာတစ်ခုထိမဟုတ်တော့မှဟိုဘယ်လိုလုပ်တယ်ဆိုတာကိုခံမှန်းလို့ရတဲ့အနေအထားမှာရှိတယ်အဲငါတို့လည်းချို့ magic လေးတွေလုပ်ဘူးတယ်ဥပမာ biscuit ဘုတ်ကိုနှစ်ချမ်းချမ်းလိုက်ရင်နှစ်ခုဖြစ်သွားတာမျိုးအရင်အောင်ပါတော့တော့လုပ်တော့ဥပမာဥတီမလို့ရတာပါဝါဘယ် amazing လိုက်တယ်ဥတီတကယ်ပါအိုးမင်းလုပ်သွားတဲ့ဟာကိုစဉ်းစားအခုနေစဉ်းစားနေတာလုံးဝမရအောင်လုံးဝမရအောင်ဟုတ်တော့တော့ biscuit လောက်နဲ့ပဲကိုငြိမ်လိုက်ပါတယ်နော်ဗုဒ္ဓနဲ့အများကြီးရပါစေကွာကျေးဇူးတင်ပါတယ်ခင်ဗျာဖြေပါစေညီလေး